ချင်းဆိုတဲ့အခါပွဲတွေမှာဆိုတဲ့အခါကျလို့ရှိရင်ခုံပေါက်ကကလို့ရတယ်ပျော်လို့ရတယ်အောက်ကလူတွေလိုက်ဆူလို့ရတယ်အဓိကရှိုးပွဲမှာအဆင်ပြေဖို့အတွက်ကလေးပဲလုပ်လိုက်တာပေါက်သွားရမယ်အဲ့လိုပုံစံမျိုးပြီးတော့မဟုတ်ဘူးလေဒါပေမဲ့အဓိကရှိုးပွဲတွေမှာဆိုလို့အဆင်ပြေအောင်အဲ့လိုမျိုးလုပ်တာပေါ့နော်ဒါပေမဲ့ပြိတက်ကိုတော့ကြိုက်စေချင်တာပေါ့ဒါပေမဲ့မကြိုက်တာတော့မတတ်နိုင်ဘူးလေအဲ့ပြတချင်းအစ်စ်မပေါက်ခဲ့လဲဘာမှမဖြစ်ဘူးပွဲကရှိလို့ရှိရင်ဒီမိုးဆိုပြီးအခင်ကိုကိုကိုပြောင်းလဲလဲတဲ့အတွက်ကိုဖန်တီးရဲ့တချင်းလေးတွေကလည်းဒီဂျီမုတ်လေးပါလာပေါ့နော်အဓိကတော့ဝေဘမှုជីជីမမကိုခံရမယ်ဘာလို့လဲဆိုတော့သူများနဲ့မတူတာကိုလုံလို့ဒါပေမဲ့အခုကိုလုံတဲ့အတိုင်းလဲအားလုံးလိုက်လုံလာကြတယ်ဘယ်လိုပဲဖြစ်ဖြစ်လက်ခံတဲ့သူရှိတယ်လက်မခံတဲ့သူရှိတယ်အဲ့မှာမှကိုကအများလက်ခံနိုင်အောင်ကြိုးစားမှာတော့ကိုတာဝေပေါ့နော်လူကောင်းလေးနဲ့မေသားလေးဖိပကမကောင်းဘူးပြောကြတာမကောင်းဘူးပြောကြပါမကြိုက်ကြဘူးမဟုတ်လားမင်းကတော့မီးဖို့လည်းမဖြစ်နိုင်သလိုဘလုံးမလည်းမဖြစ်နိုင်ဘူးလေအဲ့တော့ကမတူအောင်ကွဲထားအောင်လုပ်တာဆိုတော့မတူဘူးပေါ့နော်ဒါပေမဲ့အရင်ပုံစံလေးပဲကြိုက်တဲ့သူကတော့အရင်ပုံစံလေးပဲကြိုက်တာပါလာမင်းကျတော့ရှိုးမှုလုပ်လိုက်တာလေချင်းဆိုတဲ့အခါပွဲတွေမှာဆိုတဲ့အခါကျလို့ရှိရင်ခုံပေါက်ကကလို့ရတယ်ပျော်လို့ရတယ်အောက်ကလူတွေလိုက်ဆူလို့ရတယ်ဒီကရှိုးပွဲမှာအဆင်ပြေဖို့အတွက်ကလေးပဲလုပ်လိုက်တာပါဘလိုမျိုးကြီးဘလိုပြောရမလဲဒီတချင်းဟိုပေါက်သွားရမယ်အဲ့လိုပုံစံမျိုးပြီးတော့မဟုတ်ဘူးလေ။ဒါပေမဲ့အတိကရှိုးပွဲတွေမှာဆိုလို့အဆင်ပြေအောင်အဲ့လိုမျိုးလုပ်တာပေါ့နော်။ဒါပေမဲ့ပြိတက်ကိုတော့ကြိုက်စေချင်တာပေါ့။ဒါပေမဲ့မကြိုက်တာတော့မတတ်နိုင်ဘူးလေ။တွဲရက်ကလေးထွက်လာရင်တော့ပိုကောင်းတာပေါ့။ MV လေးနဲ့ music video လေးရောတချင်းလေးရောဆိုလို့ရှိရင်တော့မဆိုးနည်းနည်းပါးပါးတော့ကြည့်ပြောရှုပြောရှိမှာပေါ့။အခုကအတန်ကြီးပဲထုတ်ပေးလိုက်တာဆိုတော့အရင်နဲ့ဘာမှမဆိုင်ဘူးကွာ။ဖီနာတီးလုံးကြီးနဲ့ဒီချင်းနဲ့ကျွန်တော်ရင်းနဲ့ဘာမှမဆိုင်တော့တချို့ပြိတက်ကကျွန်တော်မကြိုက်ဘူးလေမိမသားလေးမှစိတ်ခံစားရတယ်ငါငိုစမ်းနာတော့ပုံကဝတ်တယ်လို့ပြောရမယ်ဆိုတော့ကုံချစိတ်ကအတူတူပဲအချင်းအဟောင်းပဲလုံးလုံးအစ်စ်ပဲလုံးလုံးကုံချစိတ်ကအတူတူပဲဒါမင်းတို့ကဘာဖြစ်လို့တချင်းအဟောင်းကိုလုံလဲဆိုတော့တချင်းအစ်စ်မလုံလဲလာမင်းကပွဲစုံနေရတယ်ပွဲရှိနေတယ်ပွဲရှိနေတဲ့အတွက်လာမင်းကပွဲတွေသွားနေရတယ်အဲ့ပြတချင်းအစ်စ်မပေါက်ခဲ့လဲဘာမှမဖြစ်ဘူးပွဲကရှိလို့ရှိနေရှိနေတဲ့အတွက်ကိုကဟိုဘယ်လိုပြောရမလဲကိုတချင်းလေးတွေကိုကိုဘယ်လိုပြောရမလဲအဲဝယ်လိုက်တဲ့အတွက်ပေါ့နော်ဝယ်ပြီးပြန်ဆိုတဲ့အတွက်ဘယ်လိုပြောရမလဲအဆင်ပြေရောအဆင်ပြေရောမဝယ်ပဲနဲ့ဒီတိုင်းဒီများတချင်းတွေရှောက်ဆိုနေတာထက်စာရင်ကိုဆိုနေတဲ့တချင်းလေးကိုဝယ်လိုက်တော့ကိုကောင်းသွားမှာပေါ့နော်ပြီးတော့ဝယ်လိုက်တဲ့ဝယ်ပြီးတော့ဆိုလိုက်တဲ့အတွက်ပို့ပြီးတော့ကိုကိုကဘာဖြစ်တာပေါ့နော်အားနာစရာအရင်မလိုတော့ပေါ့တော့ဆိုဒီများတချင်းဆိုရတာကွာဝေးအခကြီးဝေးယူပြီးဆိုတာလေပြောသူများတချင်းတွေစုံနေတာဖြစ်တဲ့အတွက်အားနာရတယ်ကွာပြီးတော့မကောင်းလေကိုဘယ်လိုပဲပြောဝယ်ပြီးဆိုတဲ့အတွက်ကိုကပြီးတော့တချင်းုံလဲတီးလုံးဘာရှင်းလဲပြောင်းလိုက်တယ်ကိုလက်ထပ်မှာပေါ့နော်ဘာရှင်းလေးလဲပြောင်းလိုက်တယ်ကံကောင်းကိုပောက်သွားရင်လဲကံကောင်းသွားပေါ့မပောက်လို့ရှင်းလဲကိစ္စမရှိဘူးကိုဒီတချင်းလေးကကိုကိုပိုင်းတချင်းလေးဖြစ်သွားရတယ်ပြိတက်တွေကိုဖြိုးပြီးပိုင်ခွေတရင်ဝင်ဖြိုးပြီးခွေလင်းရသွားတယ်ပေါ့အဲမောက်တာကအဲ့ဒီချစ်ပီးသားမို့လေးပါပဲချစ်ပီးသားမို့လေးကပြန်ဆိုတေးတဲ့မှာပထမဆုံးလုပ်ခဲ့ပြီးတော့ပထမဆုံးအဲအောင်မြင်မှုလေးအနေငယ်ရရပေါ့နော်လို့ပြောလို့ရတချင်းလေးပေါ့ဆိုတော့အဲ့ဒါလေးပါပဲကျန်တာလေးတွေကအဲ့ဒီမြန်တဲ့ညာရဲ့ငါကြီးစားဆိုလို့ဝေဖန်မှုရဲ့အများကြီးအနောက်မှာမှအဲ့လိုပြောရမယ်ပေါက်တယ်လို့ပြောလို့ပြောဘယ်လိုပြောရမလဲမသိဘူးပြီးတော့မဟောင်းသေးပါဘူးလေအဲ့လိုပဲပေါ့နော်တိတ်ကြတယ်တိတ်ကြတယ်ဒီချင်းအရင်ဒီချင်းမိုးဆိုပြီးအရင်ကိုကိုကိုပြောင်းလဲလိုက်တဲ့အတွက်ကိုဖန်တီးရဲ့တချင်းလေးတွေကလည်းအဲ့လိုဒီချင်းမုတ်ကလေးပါလာပေါ့နော်ဘယ်လိုပဲဖြစ်ကိုကလေသူများနဲ့မတူအောင်လုပ်တဲ့သူတယောက်ကအမြဲတမ်းတော့ဝေဖန်ခံရမယ်တိုက်ခိုက်ခံရမယ်အဲဘယ်လိုပြောရမလဲအဓိကတော့ဝေဖန်မှုជីជីမမကိုခံရမယ်ဘာလို့ဆိုသူများနဲ့မတူတာကိုလုပ်လို့ဒါပေမဲ့အခုကိုလုံးတဲ့အတိုင်းလဲအားလုံးလိုက်လုပ်လာကြတယ်ဘယ်လိုပဲဖြစ်ဖြစ်လက်ခံတဲ့သူရှိတယ်လို့လက်မခံတဲ့သူရှိတယ်အဲ့မှာမှကိုကအများလက်ခံနိုင်အောင်ကြိုးစားမှတော့ကိုတာဝဲပေါ့နော်ဒါပေမဲ့အခုကျန်တာဆိုတော့အစင်းအဟောင်းမှာကျန်တာဆိုတော့အဲ့ဒီဟိုကမင်းမရှိတော့တော့ပဲကျန်တော့တယ်အဟောင်းတွေထပ်ဝဲဖို့တော့လောလောဆယ်အစီအစဉ်မရှိသေးခဏရက်လိုက်တယ်ခဏရက်ပြီးတော့ဒီဟိုကလေးကိုပိုင်တချင်းလေးပေါ့နော်ကိုပိုင်တချင်းလေးတွေပြိသက်တောင်းဆိုထားတယ်လာမင်းတို့နမေးရဲ့ကိုပိုင်တဲ့နေလောက်ပါလှုပ်လိုက်ရနေရပဲပေါ့နော်ဆိုတော့လာမင်းအခုလည်းဟိုပွဲတွေမှာဆိုလို့ရတဲ့တလောက်တိုင်းတာတချင်းပုံရည်လေးရသွားပြီဆိုတော့ကိုပိုင်တချင်းဘက်ကိုမြောက်လှဲ့ပါလှဲ့ပါပြီရှင်ကိုပိုင်တချင်းလေးထွက်ဖို့လှုပ်ပါမယ်နော်ကိုပိုင်တချင်းလေးထွက်ပြီးသွားနည်းနည်းလေးချားပြီးဆိုမှပြန်လှုပ်ချင်တယ်ပါ